ไปเลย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 ไป
哎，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 
ชอบเลยไม่เอาพี่เอ๊ะแต่ว่าแบบนี้อ่ะชอบเคยอยู่ล่ะไม่เป็นไรไม่ใส่ใจมาซื้อโมไปจังเลยเปียไม่ชอบไม่ใส่มาเอามาเลยเปียเปล่าๆเลยเปียคุณบ่าวก็ไหวตัวอ่ะสนเราเฮาเนี่ยทุบตัวนะฮะสนเราเฮาเนี่ยทุบตัวบ่าวเฮาไปเปียเซเว่นนั่นมาทุบโมบ่าวเปียโตเปียมีแต่กระลงจ้าจิง โอ้โหเยอะเลยใช่ไหมมาเลยเลยจี้อะไรเนาะเก้มาจับพี่เบียร์ไอ้มาวันพ่อมาไอ้นายมาเลยแต่นู้นว่าแต่นู้นว่าอาต้องชี้เลยแม่ปลาเป็นมูมูแม่ปลาเป็นมูมูทุ่งนาในไม่ตัวอะไรนะแม่ไอ้บ้าแม่ไอ้บ้าอะไรมาละ ได้ได้มาอยู่ได้ไอ้บ้าเดินมาใช่โอ้โหอยู่เนี่ยเข้าเลยกูได้เดี๋ยวจะมาไปไล่เดี๋ยวเดี๋ยวมาไล่ไอ้บ้ากูไม่ใช่ไม่ไอ้บ้าอะไรกันเดี๋ยวกูยังมาตรงนั้นมาไปไปทางเดียวเดี๋ยวมาก็รอไอ้ที่จะอยู่ทางเดียว ยายุเมเอ็งเลยบ้าเนี่ยเฮ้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 ยเฮ
သွားပါပြီဗျာ။နိုင်အောင်ပါဗျာ။ကျောင်းဆရာတို့ကဆယ်မှတ်ရရှိပါပြီဗျာ။ပါတယ်တယ်ပါတယ်ဟန်တပါတပါဘယ်လိုပါတရားလေးကြောက်တော့ကြောက်တယ်။တိုင်းဘယ်လိုကြည့်တာ။ကြည့်တာမတူ။ဟာလေးကြီးရကွာ။ဟာဟိုရီရော။ဟိုရီရော။ဆောလာပြားလေးကလှုပ်လို့ရတယ်။ဟိုးပါပါပြားလေးကထိုးပါလားဘာလို့ပါ။ထိုးပါလား။ထိုးကြပါလားဘာလို့ပါ။ဘောကြီးရောထိုးပါလို့ပါသူကထိုးကြပါ။အဲ့လိုကြီးရတယ်။ပတ်တည်း။ဟုတ်ပါဒီဘောင်းတော့ဒီဘောင်းတော့နောက်ဘောင်းတော့ဘောင်းအေးပါအေးပါဘာတွေ့မင်းတွေ့မလားနာရီယာနာရီယာဒီမောင်းဆောင်လာပြီနောက်ဘောင်းလည်းမရှိလေဝမ်းသာပါပြေပြေတော့ခါဒီဘောင်းကဘောင်းကြီးနော်先拍车上，叫着侯爷，阿孙咱坐着地下边，坐着光着了。别干你啊！不要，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 
Okay, chống xe rồi nóng bó mà bông mày. Chống xe rồi nóng bó mà bông mày. Đó. Mà bảy đi hè. Đi nhà ông à. Chú chú chú. Bảy đi mà lấy ông đi 哎呀,我來了,我來了。เอาวันเดียวกันไปเลยไอ้คนนั้นก็ได้เอาเลยครับก็ได้เดี๋ยวจี้กองเลยป่วยบ่เนี่ยเล่วันละบาจ่าดิเพ่นเอาไปจ่าดิเพ่นไปตะบาเลยเอาจ่าดิเพ่นโดนละบาเดี๋ยวจะเอาคนเดียวไปเอ้ยเอ้ยโกยๆก็ดีล่ะเอาเลยป่ะเอามาไอ้เนี่ยแพ้จ้ะเนี่ย ที่อ้อมเลยไม่อ่ะเลยดูด้อมมาอย่างก้องเนี่ยเสียเลยก้องเลยดูบาจี้อ่ะดันเจ้าน้านี่อ่ะจาดั้วไปอยู่ทนเลยเนี่ยเนี่ยดูบาจี้อ่ะดันเจ้าน้านี่อ่ะจาดั้วไปอยู่ทนเลยเนี่ยดูบาจี้อ่ะดันเจ้าน้านี่อ่ะจาดั้วไปอยู่ทนเลยเนี่ยดูบาจี้อ่ะดันเจ้าน้านี่อ่ะจาดั้วไปอยู่ทนเลยเนี่ยดูบาจี้อ่ะดันเจ้าน้านี่อ่ะจาดั้วไปอยู่ทนเลยเนี่ยดูบาจี้อ่ะดันเจ้าน้านี่อ่ะจาดั้วไปอยู่ทนเลยเนี่ยดูบาจ
ုနေဝင်ဝင်လာကျူပါလာကျူပါလာကျူပါသူအားလုံးမတော်ဘူးလူပေါ့မလာကျူပါဟေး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 မတူကဲပြောင်းလေးတော့ကအမတ်တက်သွားပြီရာမတ်1 2ပါလေး1 2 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 1走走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 走哦那边走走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 走你不要了，干嘛你？你把这项目表演，你不心态做出来。你哪里让我？好赌吧？不然谁来加呢？搞狗吧，一样。好赌吧，不要。你哪里没有？狗哈，那么吧，狗哈，都别来了。
ဟုတ်တယ်ဟုတ်တယ်ဆက်လေးဆက်လေးလေးဒီဟုတ်ပါအမေရင်းရမကြည့်ဝင်ရပါဘာဟေးကျားပါလေဒီဘက်ကဘယ်လိုလုပ်ရလဲစပလင်းပြောင်းနေကြပြီလေစပလင်းဟိုမှာပါဘယ်ပန်းစပလင်းဘယ်လိုဘယ်လိုဘာဖြစ်လဲလို့မသိဘူးကျွန်တော်လည်းပွဲလို့အားနေဆိုင်လို့ဘယ်နဲ့ဘယ်ပန်းခင်ဘန်းလို့မသိဘူးဘယ်လိုဘာဖြစ်လဲမသိဘူးမန်းရှင်းခေါ်ပြပါဦးကဘယ်လိုကဘာရိုင်းထားလဲကျွန်တော်ဟုတ်လားဟာလားရရရရပြေးပါဟိုယုံလားကောင်းအော်မှန်ပါဘယ်လိုရောက်တာလဲအာဘာလဲလို့မြင်လာပါလိမ့်ခေါ်ပြပါပါပြီလေနာအောင်ပါကဲဘူကောင်းပါပြီလားဘွဲ့ဘူမြန်တိုင်းဝိုက်ကြအဆရာအဆရာကျွေးကျွေးဆက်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 
我俺那票等到票完了，等到票。我又抢回来，我，我，这等一下抢的。不然就请你们光了。我又抢了。我们那个状态不一样。我了，俺这哪么抢的？俺们抢的。我的兄弟，我把他抢了。俺们抢的，有路。俺们抢的。俺这抢，这哪地带抢的？我的。我有个毛的。哎。我又抢回来。对呗，哎，我哥哥在哪里？哥哥在，哥哥在哪里？哥哥光着腿来打的。没来住吧？刚才弄什么家来的？刚才混在了。刚才就在现场来的。来。混蛋！混蛋！混蛋！爹，我在这坐着。爹，看看来到这。搞那搞那，我一搞，谁来的？我呗。去工业学院哇。爹。你滚开嘛！我是给我家。哎呀！爹。哎，家里拿完没呢？拿没？不要，那不要。来，家里有空。那我们这个地块这个都跟平常一样土呀。哎呀，哎呀，哎呀，不抱你，不抱你。不要逼，玩猪吧，那玩猪吧，哎，不要逼，不要逼。那么俺提起的话。你，不站着，慢着。你来不？你来不呀？
လူရောပါဗျာကက်မယ်ဗျာအဲ့အလဲဝင်လိုက်ကျွန်တော်ကက်မယ်လို့ဗျာအဲ့အလဲဝင်လိုက်အခုထိယူလိုက်ရကျွန်တော်ပြီးဟိုဘက်ပြေးလို့ရပါကွာဘောဘောကိစ္စမျိုးဘောကျွန်တော်လဲမနေမှာကိုဒီဘက်လားကိုမင်းငါဟိုဒီဘောကရေစိုးကန်တယ်ဒီဘက်ကိုလာငါကိုညားတယ်လားဟေးကိုကဘောကရတယ်လားရတယ်ဗျာဆောရလားကိုကရေစိုးကန်တယ်ဟေးညားပါလားလေးကဟေး喂哎哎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 哎အော်ရကောင်းတယ်ကွာတစ်ဖက်ဆရာညာကွာပလန်တစ်ဖက်လုံးအော်ရကောင်းတယ်ဆယ်ချင်းနေနေဗျာလေးဝမ်းဟုတ်ပါဝမ်းဟုတ်ပါကောင်းပါတယ်ကွာစီစီစီးရယ်ဘာမစလို့ဘယ်ရတော့ရောကွာဝါလို့နည်းနည်းကွာဝါလို့ဆရာတို့တော်လို့ဒီပဲပေါ့ဟောယူလေအညာတာပါစိတ်ဆိုးလားဆယ်ရှစ်ဆယ်ရှစ်ဆယ်ရှစ်ရှောက်ငါပြောရင်ပြောနေပါလို့မလုပ်ရတယ်ဆယ်ချီကိုကြီးအော်ရူဆယ်ချီရဆယ်ချီမဟုတ်ဘူးပါဟုတ်တယ်ဟုတ်တယ်ဘာလို့တည်ပါလဲဆယ်တလုံးရှိတယ်ဟောပေးပြန်ပြီဘာပါမတိတ်ပါဘူးမတိတ်ပါဘူးကွာဟိုကမရွာတော့ဆယ်ချီလာဟုတ်တယ်ဗျဂေါ်စီလာကြီးကသူကအတွဲချင်းနေဆိုလစ်ချင်းဖန်းချင်းတွေတော်တော်ညင်တာဗျအဲ့တော့ဟောတောင်းချီလုံးမရတာဘယ်လိုလဲဘယ်လိုလဲညာယူမဲလေဘာလဲဘာလဲဘာလဲကျန်တယ်ကျန်တယ်ကိုကြီးကျန်တယ်ဟုတ်တယ်ကိုကြီးညာလားညာဦးဆဲပါနဲ့ခြေလုံးပြစ်ပြီးမှပြောဆဲပါနဲ့ပေါ့ပေးတယ်ခြေလုံးဆဲလေးပတ်တယ်နောက်တစ်ချက်လုံးလွတ်တာတော့ဟုတ်တယ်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 အားမဲဟောခွေရတော့ခွေရတော့ခွေထိုးချင်းဆူတောင်းမှရမယ်ကိုညာသားဆက်လို့ထိုးတော့တည်တော်မပေါ့ဘူးလေခွေခွေပြောင်းတော့ကွာရှုပ်ဟုတ်ပါဆက်လေးစားရအောင်ပေါ့အားထိုးမလဲဟာဟိုဘက်ကအဲ့ဒါအားထိုးလားဟဲ့လူလူဘာခေါ်လာလို့ပြောနေမာဂျီယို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 တော့ပြောင်းပါတော့ဩော်ဒီဘက်ကရပြန်ဖြစ်ပြန်ပြီဗျဟိုကွာဆက်လေးဗျာခဏဆူတယ်ပိုင်းသားရောက်တယ်လေညအဲ့ကိုချင်းငါဘယ်လိုလဲ။ဟိုရောကောင်းတော့ကလည်းမတော်တော့။ဒီကဒီကဒါလည်းမသိတော့ဘူး။ပြပေးမယ်ဗျာ။ဆရာတစ်ဖက်ဒီမှာရံဖြစ်တာပြပေးမယ်ဗျာ။ပထမတော့လွတ်ထားတယ်။ကြဲပြီးပဲ။ကြဲပြီးမရဘူး။ပထမကောင်းပေါ်ရောက်ရင်တော့လက်သားတော့မရဘူး။ကြောင်းလို့။ကဲဆရာလေးရဲ့ပါဝါတလုံးထိုးပုံကိုပြပေးမယ်ဗျာ။ရိုက်ပေးမယ်နော်။ဟေးဟုတ်သူပါ။ပထမကြီးဗျာ။ပါဝါတလုံးထိုးပုံရိုက်ပြရအောင်။သေးတော့မပေါ့။ပထမခေါင်းလေးကသေးတော့မပေါ့ဘူး။ပထမကလည်း။ဟုတ်ကဲ။ပထမကောင်းပေါ့။ဘယ်တော့မပေါ့ဘူး။တန်းခေါင်းလက်သားခေါင်း။ကောင်းကောင်းကိုယ်ကကိုယ်ကအဲ့ဒါအင်ဂျီလည်းကောင်းကြီးရောဟမ်ကျွန်တော်အင်ဂျီလည်းကောင်းကြီးဟာအဲ့ဒါပါလေလို့ဘီတော့ခေါ်ရတယ်ဟာဘယ်လိုပါညာသားရဲ့အပေါ့ကြီးလားဘာလို့ခေါ်ကောင်းနေလို့ကိုကအမှတ်အရင်ရတာလေလေးဘယ်လိုလဲကောင်းပါလားအဲ့ဒါတော့ဖာလို့ကြာတယ်ဟာကျနေပြီလေအော်လေအော်လေအော်လေဟုတ်ပါဘူးဟုတ်အော်ပါစကားတရားယူမယ်ငါလည်းအော်ပါတော့ငါလည်းဆရာလေးအမရငါအော်ပါတော့လို့လို့ဆရာလေးအမရငါလည်းအော်ပါလို့အဲ့ဆိုလို့ဘယ်လိုအဲ့လိုကြီးအော်အော်အော်ငါလည်းအော်ငါကောင်းရင်ခုနကခုနကတော့အိမ်မှာကြောက်အလဲထိုင်ပါလားလို့ခေါ်ကြီးဆရာလေးတို့ရဲ့အလဲထိုင်နေရခေါ်ကြီးဘယ်လိုပထမကိုလဲဟုတ်ကြည့်ပါဟေးဒါလည်းဆရာလေးကနောက်ပေါ်မှာမင်းဟုတ်လို့ဒီမှာရောဟေးအလာဘီအလာဘီကဲပဒန်တို့ဘက်ကတော့အတန်ကြီးပြန်ထွက်လာပြီဗျာဟုတ်ပါကိုင်းကညာရင်ရောအမကပွိုင်းဟုတ်ဗျာပဒန်တို့ကပွိုင်းရပါပြီဗျာဘောကြီးတင်ရင်းလေးတစ်လုံးလိုအပ်သွားတဲ့အချိန်မှာပဒန်တို့ကအခွင့်အရေးယူပြီးတော့ပွိုင်းကိုယူလိုက်ပါလေဗျာလေးတီဗီတီဗီကျန်လာတာရောက်တယ်ရောက်တယ်လေးပါလာကြည့်တာဘယ်လိုမထိတာမင်းချက်တော့နဲ့လဲခြင်းနဲ့မထိတာစူတော့ပါလားလေဒီနေရာသားမေလေဒီနေရာသားမေဟုတ်ပွိုင်ပါဟုတ်ပွိုင်ပါလေ
မဟုတ်ဘူးဗျခေါင်းကြီးမှာလိုအပ်ချက်လေးတွေရှိလို့ဆရာလေးကပြောပြနေတာပါဗျဆရာလေးလိမ့်ဟောင်းနေမဟုတ်ဗျဟောညီကောင်းလာပြီဘာဟုတ်ပဏ္ဏန္တထွက်လာပြီခေါင်းကြီးမှာအမှားရင်းနေတာတော်တော်များလာတဲ့အတွက်ကြောင့်သတိထားခိုင်းမှုဆရာလေးကပြောနေတာပါဗျဟုတ်ပါသူကမင်္ဂလာပါဗျနာလီဟေးဝင်းရပေါင်းလိုက်တဲ့ဖော်ချင်းကွာဝေးတယ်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 ဟုတ်လို့ပါဝေးတယ်ဝေးတယ်စညာနာဝေးတယ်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 ရောက်ဝေးနေဘူးစညာနာပြီးတော့អော်ပေးတယ်ဝေးတယ်ဟုတ်ပွိုင်ပါဟုတ်ပွိုင်ပါပွိုင်ဟောင်းစားကွာအမအဲ့ဒါဟာလေဘယ်လိုလဲ။ဒီတော့ညတိုင်းတည်းလို့ရတယ်။ဆိုင်ဆိုင်ကနေလာရ။ဟုတ်ပါရဲ့။ဘုန်းကြီးလား။ဟုတ်ပါပါလား။ဒီမဲတော့ဘာလို့ပေါ့လဲ။ဟုတ်ပါလား။ဘုန်းကြီးကဒီလိုရောက်တယ်။ဟဲ့။ဘုန်းကြီးကဘုန်းကြီးကလား။ဘုန်းကြီးကလား။ Point ဟုတ်ပါ။ Hey ။ညီင်းနေဆက်ချီကွင်းကြီးဆက်ချီကွင်းကြီး။အမှန်တော့မှာပဲ။ချုပ်တယ်ကောမှန်တော့မှာ။ဟုတ်ပါရဲ့။ရရပါမယ်ဒီချက်ရရ။တရားဥပဒေ ready တရားဥပဒေကဲနှလုံးမထိုးမယ်ဗျလေးဟုတ်ရက်ကောင်းထားဟုတ်ပါလားကောင်းပြီကြီးလားသေတော့တော့ပေါ့ကောင်းပါလားပတ်သက်ရောက်တော့ပေါ့ကောင်းပါလားပတ်သက်ရောက်လို့ညအဲ့ကျင်းတော့ထောင်းတော့ပတ်တန်ရှိကိုတအားရောက်နေကောင်းတော့တရားယူပါလေဟုတ်လားပတ်တန်ဆက်လေးဝေးဟုတ်ပါဝေးဟုတ်ပါဗျဟိုင်းပြီကြီးလားဝေးရပိုင်းတော့ပိုင်းတော့ပိုင်းတော့哎好了呀哎呀你看我哎哎跟爸爸一样要高点了要高点了要高点了那你这里有来呀不对不对你这里有来的龙人吗来来来吗我们不会叫我们十分钟的但是哪个话